လူတယောက်ရဲ့ဘဝမှာအရေးကြီးဆုံးရာဘာလဲလို့မေးရင်တချို့ကငွေကြေးလို့ဖြေမယ်တချို့ကအောင်မြင်မှုလို့ဖြေမယ်တချို့ကတော့မိသားစုလို့ဖြေကြပါလိမ့်မယ်ဒါပေမဲ့အဲ့ဒီအရာတွေအလုံးခံစားဖို့ပိုင်ဆိုင်ဖို့နဲ့ကာကွယ်ဖို့အတွက်သင်ကိုယ်တိုင်ရှိနေဖို့လိုအပ်တယ်ဆိုတာကိုသတိထားမိကြရဲ့လားကျွန်တော်တို့တွေနေ့စဉ်ဘဝရဲ့ရုန်းကန်မှုတွေထဲမှာဖုံးအားကုန်ရင်ချက်ချင်းတွင်းကြတယ်ကားစီကုန်ရင်ဂီယူတစ်စိုက်ဖြေကြတယ်အိမ်ကပစ္စည်းတစ်ခုခုချိုရင်ပြင်ကြတယ်ဒါပေမဲ့ခန္ဓာကိုယ်ကပေးနေတဲ့အချက်ပေးတဲ့တွေကိုတော့မအားသေးလို့ပါဆိုတဲ့အကြောင်းပြချက်နဲ့လစ်လူရှုထားတတ်ကြပါတယ်တကယ်တော့ကျန်းမာရေးဆိုတာအပူပစ္စည်းလဲလှယ်လို့မရတဲ့စက်ရန်နေရာကြီးတစ်ခုနဲ့တူပါတယ်တင်ကျန်းမာနေတဲ့အချိန်မှာလောကကြီးအလှပနေမယ်စားသမျှအစာတွေကမိန်နေမယ်အနာဂတ်အတွက်အိမ်မက်တွေကြည်လင်နေမယ်ဒါပေမဲ့စဉ်းစားကြည့်ပါတညတာအေးပြတ်တဲ့အခါနောက်တစ်နေ့မှာတင်းရဲ့ဆန်းဆောင်ရည်ဘလောက်တောင်ကျဆင်းသွားတယ်လဲခေါင်းလေးနဲ့ကိုက်နေုံနဲ့တင်ချရတဲ့သူပေါ်ပြုံးပြဖို့ဘလောက်ခက်ခဲသွားတယ်လဲကျမကြီးဆိုတာပျောက်ဆုံးသွားမှတန်ဖိုးတက်လာတဲ့ရှေ့ရတစ်ခုမဟုတ်ပါဘူးအခုလက်ရှိပိုင်ဆိုင်ထားတော့မှထိမ့်သိမ်းရမယ့်ယတနာတစ်ခုပါကျွန်တော်တို့အားလုံးဟာနောက်မှဆိုတဲ့စကားလုံးကိုသိကြိုက်ကြတယ်နောက်မှအားကစားလုပ်မယ်နောက်မှအစားတောက်ဆင်ခြင်မယ်နောက်မှအေးဝဝပိတ်မယ်ဒါပေမဲ့နောက်မှဆိုတဲ့အချိန်ရောက်လာတဲ့အခါအရင်ကဂီယူစိုက်ခဲ့ရင်ကောင်းမှာပဲဆိုတဲ့နောင်နာကအရင်ဆုံးရောက်လာတတ်ပါတယ်ဆေးရုံကရင်ပေါ်မှာလဲလျောင်းနေရတဲ့အချိန်ကြမှာစုဆောင်းထားတဲ့ငွေကြေးတွေဟာကိန်းကနန်းတက်တက်ပဲဖြစ်သွားပါလိမ့်မယ်။တင့်ကိုတကယ်ပျော်ရွှင်စေတာကရွှေငွေတွေမဟုတ်ပဲလန်းဆန်းတဲ့မနက်ကင်းမှာကိုယ်တိုင်လမ်းလျှောက်နိုင်ခွင့်ရှိနေတာပါပဲ။တင့်ချမ်းမာရေးကိုဂရုစိုက်ဖို့ဆိုတာခန္ဓာရဲ့ပြောင်းလဲမှုကြီးတွေလုပ်နေဖို့မလိုပါဘူး။ဒီနေ့ကိုရေပြည့်ပြည့်ဝဝတောက်ကြည့်ပါ။အဲ့ရမဝင်ခင်ဖုန်ကြီးမဲ့အစား15မိနစ်လောက်စောအေးကြည့်ပါ။ချွေးထွက်အောင်အားကစားတစ်ခုခုတော့မဟုတ်လမ်းလျှောက်တာမျိုးလုပ်ပေးပါ။စိတ်ဖိစီးမှုတွေကိုခဏချထားပြီးအတော့ဝဝရှုသွင်းကြည့်ပါဒါတွေဟာတင့်အတွက်တင်မကပါဘူးတင့်ကိုအောက်ကိုနေတဲ့တင်ချရတဲ့မိသားစုဝင်တွေအတွက်ပါတင်ပေးနိုင်တဲ့အကောင်းဆုံးလက်ဆောင်ဖြစ်ပါတယ်ဘဝမှာကျန်းမာနေရင်အရာရာအတိတ်ပဲရှိနေပါတယ်တင်ဟာတင့်မိသားစုရဲ့ကဘာကြီးပါအဲ့ဒီကဘာကြီးပြိုလဲမသွားအောင်အခုကစပြီးကိုပြန်ချစ်ပေးပါဂီယူဆိုင်ပေးပါမနှက်ပြန်မှာမဟုတ်ပါဘူးဒီနေ့အခုကစပြီးတင့်ကျန်းမာရေးအတွက်အချိန်ပေးလိုက်ပါဘာလို့လဲဆိုတော့တင်းမရှိရင်တင်းရဲ့အောင်မြင်မှုတွေကလည်းအတိတ်ပဲမဲ့သွားမှာမဟုတ်လို့ပါအားလုံးပဲကျမ်းမာပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစေ